tu po chao da da me ga he a lo she ga ye ti she ga ga pa tai lo che pa tai lo le ga dai mo lai cha so kiss sa sa ta na lo la ba mi dai mo cha so la la yo le cha bien ne ke de tong da mai ko tro se ke ma ten ten cha so la la yo le cha kiss sa sa ma to da ke de tong da mai ko le se ke no a na shi ko sa chi na myo se ke he do le bo ke ja me ကောင်းမှာဟဲ့ကောင်းမှာတကြံကြပြီဆိုပြီးရွာဘူးစဉ်းစားမနေနဲ့ဒီနှစ်တကြံကပျော်စရာတကြံမဟုတ်ဘူးအေးတော်လန်တကြံအေးတော်လန်တကြံဟဲ့ဘာလို့တော်လန်ရမှာလဲအေးဟုတ်တော်ညိနေအေးဟိုမအေးမအလာအကျန်းဖတ်စစ်တက်ကိုဒီတိုင်းပြည်ကလှဲနေလေအောင်မြင်းဆောင်မကြံပုံကန်ထကြွကြတယ်တော်လန်တကြံဘောအေးလှဲနေလေအောင်မြင်းဆောင်မကြံဆိုလို့ ပြောရအောင်မယ်အေးအာနာယူစစ်ပလူတွေကိုကာကွယ်နေတဲ့စစ်ခွေးရဲခွေးတွေနဲ့ဟိုအသားတွေကလောက်ထွက်တဲ့ဘောမတလန်တွေတော့မပအောင်ပေါ့အေးဒါပေါ့အေးဒီတော့ဒို့တွေလဲဒုက္ခသမိုင်းမရမ်းရအောင်တော်လန်တကြံလေးမှာပါဝင်ဆင်နွှဲရင်းနဲ့တော်လန်တန်ချက်ကလေးတွေနဲ့တပုံထလို့အောင်ကြွကြဆိုလားဟေးလာပြီဟေးလာပြီလာပြီ Jesus, so that Mulo shoes, yeah,
မရှိပါဘူးတင်းတော့ပြက်လို့ပြည်ပြက်ခဲ့တာတင်းတော့ပြက်လို့ဝဲတည်ခဲ့တာစစ်အာဏာရှင်စနစ်ဆိုးကိုစုံငန်းတိုင်အောင်မောင်းထုတ်ပြစ်ကြတန်ပေါင်းတီဗီတာထုတ်ပြစ်ကြတော့ဆုံးဝါလို့တွန်းလဲ့ပြစ်ကြတို့ပြည်သူတွေငြိမ်မနေနဲ့တင်းကူအိမ်နဲ့ညီနေလိမ့်မယ်တို့ပြည်သူတွေငြိမ်မနေနဲ့ဟဲ့တင်းကူအိမ်နဲ့ညီနေလိမ့်မယ်ရုံးထွက်မယ်လို့ဆုံးဖြတ်ကြရင်တန်ကြိုးတွေတော့ပြတ်တောက်လိမ့်မယ်တန်ရဲနဲ့ထိုးတန်ကြိုးဆက်တော့တန်ချက်ထိုးရင်တန်လျက်ချိုးမယ်တန်ကြိုးတွေကဘလောက်ခိုင်ခိုင်တန်ချက်ထိုးရင်တန်ကြိုးပြတ်မယ်တန်ချက်ထိုးရင်တန်ကြိုးပြတ်မယ်တန်တကားတွေဘလောက်ပိတ်ပိတ်ရုပ်ပြည်သူတွေရိုက်ဖွင့်ရိုက်ဖွင့်ရုပ်ပြည်သူတွေရိုက်ဖွင့်ရိုက်ဖွင့်ဒီတချီမမညီညွတ်ရင်တက်လုံးစာခံရရမယ်စစ်မဲ့အောက်ကလော့အောင်ရုံးကြအာနာယူဖို့တိုက်ထုတ်ပြစ်ချ62ပြီ88 88ပြီ21အာနာယူတဲ့ဇက်ထုတ်တွေဟာလက်နက်အာကိုရှင်တန်တုံးမယ်သုံးသက်တိုက်ပွဲစင်ကနေကြစစ်ပလူတွေကိုမထုတ်ပြစ်ချပြီးတော့ပြည်သူနဲ့သူရက်တည်ကြပါရုံးမတဖဲရုံး
ပြီးတော့စိတ်ရန်တရားကိုကြက်တန်ညပါစစ်ဖက်နဲ့ကုန်းကုန်းမရဲနဲ့စစ်ဖက်နဲ့ကုန်းကုန်းမရဲနဲ့ပြည်သူကမွေပြည်သူတွေပြည်သူမျက်နှာထောက်ထားကြပါကြဆောင်သူတွေအားနာကြပါဖန်စီကန်တွေအားနာကြပါပြုံးမပြတ်နေတာရုံးတက်နေတာပြည်သူတစ်စပေါက်လောက်ကောင်များပြည်သူတစ်စပေါက်လောက်ကောင်များတစ်စပေါက်လောက်ကောင်ဝင်တန်းများပြည်သူမြတ်တာစူးပါစေတာပြည်သူချိန်စာသင်ပါစေတာစီရီယန်လောက်တဲ့ဝင်တန်းတွေဟာဒီတိုင်းဒီချက်သူရဲကောင်းပဲပြည်သူဝင်တန်းစစ်စစ်တွေပဲစီရီယန်လောက်တဲ့ဝင်တန်းတွေဟာဒီတိုင်းဒီချက်သူရဲကောင်းပဲပြည်သူဝင်တန်းစစ်စစ်တွေပဲရှုံးမတက်ဖ ೇನೆ ရုံးထွက်တာဟာတော့တိုင်းပြည်ကိုကဲတင်တာပဲဒေါနာကဲကိုကဲတင်တာပဲရုံးထွက်သူတွေကိုကွန်ပျူတာဆိုလက်တီချက်အောင်ဆောက်ထားကြပါငါတို့နာကဲငါတို့ပိုင်နေငါတို့နာကဲငါတို့ပိုင်နေမုံတီလိုဖမ်းသွားတဲ့အခါတလန်းလုံးကဝိုင်းတီးကြမယ်မင်းတို့ထောင်တဲ့လူကုန်ဆန်မှုမင်းတို့ထောင်တဲ့လူကုန်ဆန်မှုဆန္ဒပြလို့ဖမ်းသွားတဲ့အခါဆန္ဒပြလို့ဖမ်းသွားပြန်တော့တမျိုးလုံးကလမ်းပေါ်တက်မယ်မင်းတို့ထောင်တဲ့လူကုန်ဆန်မှုမင်းတို့ထောင်တဲ့လူကုန်ဆန်မှုတမိုးရှိတဲ့လူအသက်တွေကိုကြီးဆန်တွေနဲ့ပြစ်ခတ်တဲ့အခါမိုးလိုတော့တွေသိတ်တွေနဲ့ရနိုင်တဲ့ခုခံကြမယ်မိုးလိုတော့တွေသိတ်တွေနဲ့ရနိုင်တဲ့ခုခံကြမယ်အဖက်ဖက်ကဖီစည်းနှိမ့်ဆက်ငါတို့နာကဖြတ်စည်းတဲ့အခါမင်းတို့လက်ကိုစောင့်နေပေတော့မင်းတို့လက်ကိုစောင့်နေပေတော့တော်လန့်ရင်းနဲ့တီထောင်ခဲ့တဲ့ဒီတိုင်းပြည်ရဲ့အနာဂတ်ကိုတော်လန့်ရင်းနဲ့ပြန်ထူးဆင်းမယ်တော်လန့်ရင်းနဲ့ပြန်ဆူစည်းမယ်ရှမ်းချင်းကချင်းကရင်ကယားနဲ့ရခိုင်မုံပမာလက်တွဲညီစွာစစ်အာဏာကိုဖိစင်ကြမယ်စစ်အာဏာကိုပုတ်ကန်ကြမယ်ဖက်ဒရယ်ရေးဟောင်းပုံပန်းနိုင်မယ်အင်အားစုတွေညီညွတ်ကြဟဲ့ပါစီရှက်ထားတွဲလက်များနဲ့စစ်ဘက်လူကိုတိုက်ပြကြဟဲ့ဖက်ဒရယ်ရေးဟောင်းပုံပန်းနိုင်မယ်အင်အားစုတွေညီညွတ်ကြဟဲ့ပါစီရှက်ထားတွဲလက်များနဲ့စစ်ဘက်လူကိုတိုက်ပြကြဟဲ့ညီညွတ်ရေးတာခိုင်မာသွားရင်ဖက်ဒရ
မဝေးတော့ပါဘူးဘောမဲရဲ့မြောင်းမန်းချက်ကိုငါတို့ခင်မှာထူးဆင်းကြမယ်ဘောမဲရဲ့မြောင်းမန်းချက်ကိုငါတို့ခင်မှာထူးဆင်းကြမယ်ညွတ်ရေးတာခိုင်မာသွားရင်ဖက်ဒရယ်ရေးဟာမဝေးတော့ပါဘူးဘောမဲရဲ့မြောင်းမန်းချက်ကိုငါတို့ခင်မှာထူးဆင်းကြမယ်ဘောမဲရဲ့မြောင်းမန်းချက်ကိုငါတို့ခင်မှာထူးဆင်းကြမယ်ပါရူညီမြခွင့်ရေးများနဲ့ဒီမိုကရေစီရောင်ကြီးဖျားတဲ့တိုင်းသိပြည်သိနိုင်ငံသစ်မှာစစ်ခွဲတဲ့အတွက်နေရမရှိဘူးစစ်ကြုံတဲ့အတွက်နေရမရှိဘူးပါရူညီမြအခွင့်ရေးများနဲ့ဒီမိုကရေစီရောင်ကြီးဖျားတဲ့တိုင်းသိပြည်သိနိုင်ငံသစ်မှာစစ်ခွဲတဲ့အတွက်နေရမရှိဘူးစစ်ကြုံတဲ့အတွက်နေရမရှိဘူးနိုင်ငံသစ်ကိုတည်ဆောက်ကြဟေးဖက်ဒရယ်စစ်ကိုပုံဖော်ကြဟေးနိုင်ငံသစ်ကိုတည်ဆောက်ကြဟေးဖက်ဒရယ်စစ်ကိုပုံဖော်ကြဟေးတွဲခေါ်ဟောင်းတွေခြိုက်ချိုးကြဟေးညီညွတ်ရေးကိုရှေ့ရှုကြဟေးတွဲခေါ်ဟောင်းတွေရိုက်ချိုးကြဟေးညီညွတ်ရေးကိုရှေ့ရှုကြဟေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးဟေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးဖက်ဒရယ်ပြည်ထောင်စုထူထောင်ရေးတို့ရေးတို့ရေးဖက်ဒရယ်ပြည်ထောင်စုထူထောင်ရေးတို့ရေးတို့ရေးဖက်ဒရယ်ပြည်ထောင်စုထူထောင်ရေးတို့ရေးတို့ရေးဖက်ဒရယ်ပြည်ထောင်စုထူထောင်ရေးတို့ရေးတို့ရေးဖက်ဒရယ်ပြည်ထောင်စုထူထောင်ရေးတို့ရေးတို့ရေးဖက်ဒရယ်ပြည်ထောင်စုထူထောင်ရေးတို့ရေးတို့ရေးစေအာဏာရှင်ချုပ်ငြိမ်းရေးတို့ရေးတို့ရေးစေအာဏာရှင်ချုပ်ငြိမ်းရေးတို့ရေးတို့ရေးတို့ကြောင့်သားတွေညီရဲ့လားဟေ့ညီရဲ့ဟေ့ညီရဲ့ဟေ့တို့ကြောင့်သားတွေညီရဲ့လားဟေ့ညီရဲ့ဟေ့ညီရဲ့ဟေ့တို့ပြည်သူတွေညီရဲ့လားဟေ့ညီရဲ့ဟေ့ညီရဲ့ဟေ့တို့ပြည်သူတွေညီရဲ့လားဟေ့ညီရဲ့ဟေ့ညီရဲ့ဟေ့အရေးတော်ဘောအောင်ရပြီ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 Beep, beep, beep, beep.